ဒီကနေ့ခေတ္တအနာနေချိန်၌ကြွရောက်လာကြသောတဏ္ဍသူတဏ္ဍသားများအားအဟာရဒါနဖြင့်လှူဒန်းသောအလှရှင်များမှာဒေါ်ကြီးကြီးရွှေမတ်သိန်ကြီးဝင်းမိသားစုတို့ဒုတိယအနေဖြင့်ဦးဟုံထန်ကြီးဒေါ်ကျင်ွေမိသားစုတတိယအနေဖြင့်ဒေါ်ဆန်းရင်လင်းမိသားစုသတုထအလှရှင်ကတော့ဦးမင်းသူရလှိုင်တို့ကစုပေါင်း၍အဟာရဒါနများကိုနိဗ္ဗာန်ရည်စူးပြီးလူတိုင်းချင်းဖြစ်ပါれအာလုံသာဓုသုံးကြိမ်ခေါ်ဆိုတော်မူကြပါဘာဘုသာဓုသာဓုเนาะကျွန်တော်တို့လူတိုင်းနေဆိုတဲ့အလှူတွေဟာလည်းနည်းနည်းလေးပြောကြရအောင်เนาะကျွန်တော်တို့ဒါနပြုကြတာတဲ့เนาะဆရာတော်ကြီးတွေကိုကျွန်တော်တို့ကဆုံးနေလဲကတ်မယ်သင်္ကန်းနေလဲကတ်တယ်ပေါ့เนาะလှူကြတော့သက်ဆိုင်ရာဆရာတော်ကြီးတွေကဆုံးဖုံးပေးတာပေါ့ဟုတ်ပြီလားကဲကျွန်တော်တိကျစုတဲ့เนาะဦးလင်းကလည်းလှူတာပေါ့ဆရာတော်ကြီးကိုသင်္ကန်းတို့ဆုံးတို့လှူတော့ကဲအားလုံးပေါင်းသူ့ပတ်စံကျင်တယ်6,000ဘူးလောက်ရှိတာပေါ့เนาะအလှငွေနဲ့တွေ့ရင်ပေါ့လှူပြီးကျွန်တော်တို့ကထုံးစံတိုင်းဆူတောင်းကြတာပေါ့ဟုတ်ပြီလားဟောဒီဒါနပြုရတဲ့အကြောင်းဘာဖြစ်တော့လူဖြစ်လေလူချမ်းသာနတ်ဖြစ်လေနတ်ချမ်းသာလို့ပုံမှန်အဖြစ်မတောင်းလားတောင်းလားဘဝတဏအနေနဲ့တောင်းကြတယ်နတ်ပထမပုဂ္ဂိုလ်ကအဲဒုတိယပုဂ္ဂိုလ်ကလည်းပဲလှူမယ်ပေါ့လေဒီဆရာတော်ကြီးပဲတဲ့နော်ဦးသိန်းဆိုတဲ့ပုဂ္ဂိုလ်ကလှူတယ်သူကလည်းပဲဆူတောင်းတယ်သူကတော့ရှင်းတယ်ယုံဏခန္ဓာတို့ရဲ့ချုပ်ငင်းရာနိဗ္ဗာန်သို့မျက်မှောက်ပြုရပါလို၏တဲ့နော်ဒီပုဂ္ဂိုလ်နှစ်ခုလှူတဲ့အလှမတူဘူးလားတူလားတူတယ်ဒါပေမဲ့ရည်ရွယ်ချက်ချင်းတော့ကွာသွားတယ်တဲ့เนาะဒုတိယပုဂ္ဂိုလ်ကတော့ဟောဘဝတဏှာနဲ့မတောင်းတော့ဘူးဘာတော့ဘဝချုပ်ငြင်းရာဖြစ်သောနိဗ္ဗာန်ကိုတောင်းပါတယ်တဲ့ပထမပုဂ္ဂိုလ်ကတော့ငါနဲ့ပဲလှူတော့ငါလူဘဝရရင်လူဖြစ်လူချမ်းသာနတ်ဖြစ်နတ်ချမ်းသာဆိုပြီးမသွားဘူးလားသွားလားတောင်းကြတယ်တဲ့အေးအဲ့ဒီလိုနဲ့အလှပြီးမြောက်ပြီးဆိုတာတဲ့ဒီပြန်သိဆုံးသွားကြတော့ तू ကလည်းဘဝတစ်ကိုရတယ် तू ကလည်းဘဝတစ်ကိုရတော့လူပဲပြန်ဖြစ်တယ်လူဆိုကြစို့ဟဟလာကဲပြန်ဖြစ်ရင်နဲ့ဥလင်းကလည်းပဲလူဖြစ်တော့ဥလင်းတစ်ပေါ့နော်လူဘဝပြန်ရတယ်နောက်တစ်ခါဥသိန်းကလည်းလူပြန်ဖြစ်တော့ဥသိန်းတစ်ဆိုပြီးတော့လူမဖြစ်ဘူးလားဖြစ်တော့အေးအဲ့တော့ဒီဥလင်းကလည်းပဲဒါနပြုထားတော့ခေစကားနဲ့ပြောရင်တိုက်တေကားနေနေရတာဩသူဒါနကချမ်းသာမှုကိုမပေးဘူးလားပေးလားဒါနကလည်းသူပြီးတယ်ကဲဦးလင်းတစ်ကလည်းပဲဒီလိုပဲတဲ့သူလည်းချမ်းသာတယ်တဲ့တိုက်နဲ့ကားနဲ့တဲ့အဲဒါပေမဲ့ဦးလင်းတင်ကအပေါင်းပညာအစွမ်းအားပါသွားတယ်။ဩဒုတိယလူမှာဟုတ်ပြီလားပထမလူနဲ့တူသေးလားမတူတော့ဘူးဒါနကတော့နိယမဟာဒါနအကျိုးပဲပေးရတာတဲ့ဘုရားဘယ်သူမှတားလို့မရဘူးတဲ့သဘောပေါက်ပြီနော်ဒါပေမဲ့သူကနိဗ္ဗာန်ကိုတောင်းတဲ့ဘာစွမ်းအားပါတာလို့ပညာစွမ်းဟပါသွားတယ်အဲ့ဒါဟာလူရဲ့အစင်တန်းကိုကွာစီတယ်တဲ့ဘုရားကပြောလိုက်တယ်ကဲသူတို့တရားကွယ်ထားပါမယ်နေတယ်ဆိုကြစို့ဦးလင်းသိဟာလားဦးသိသိဆိုနေတယ်ဒီမှာတရားပွဲကြီးကျင်းပါမယ်ကမ္မထာရိပ်သားကြီးသက်ဆိုင်ရာဆရာတော်ကြီးတွေလာမယ်တရားဟောမယ်ဆိုလိုက်မကြညာဘူးလားကြညာတော့နှစ်ယောက်စလုံးကြားတယ်တဲ့နော်ဦးလင်းသိကတော့အလကားပါအချိန်ကုန်ခံလို့သွားနေဘာလို့မအောင်အဲသူပညာမှမပါခဲ့ဘူးသူကိုယ်တိုင်ကဟိုဘက်ဘဝကတည်းကလူချင်တာပညာလူချင်တာလားပစ္စည်းဥစ္စာပဲလူချင်တာလားအဲဒါကြောင့်ပစ္စည်းဥစ္စာနဲ့ဆန့်ကျင်နေစိတ်ကိုဝင်စားဘူးဒီချင်းကိုကကိုကိုရောင်းနေ9,000လဲဟုတ်တယ်တသိန်းလဲဟုတ်တယ်ဆိုတော့လူတွေမရှိဘူးလားရှိတာရှိတယ်သူကပညာအားမပေါ့ဟာသူကြတော့ဟာတို့ဒါမျိုးစောင့်နေတာအလှခံဆိုလဲထဲ့တယ်အေးတို့ဝိပဿနာသင်တန်းလာမယ်ကွာမင်းတို့ပတိရလဲဟိဩသူကမသွားဘူးလားသွားလားသွားတယ်အဲ့ဒါပညာကတွန်းပို့လိုက်တာအဲ့လိုတွန်းဖို့တော့ဒီလိုစကမ်းတော့နောက်ထပ်ပညာတွေထပ်မလာဘူးလားလာလားလာတာပေါ့တဲ့ဟုတ်ပြီလားအေးအဒါကပုံစံအဲ့ဒီလိုသွားနေတယ်လို့ပဲကျွန်တော်တို့ကအခုလိုနာခိတုတ်လို့သဘာဝဘေးအန္တရာယ်ကြီးကြရဲ့လူအများစုဒုက္ခပြရဘူးလားရောက်လားရောက်တယ်အဲ့တော့ဥလင်းသစ်မှလည်းပဲစီးပွားတွေပြည့်လို့ဟောဥသင်းသစ်လည်းပြည့်လို့ဥလင်းသစ်ကတော့စိတ်ညစ်တာတတ်သေးခြင်းအောင်စိတ်ညစ်တယ်ဟောသူငိုတွေကစီးပွားဥစ္စာမက်ပြီးတော့ဘဝကိုလာခဲ့တာသဘောပေါက်ပြီနော်အဲ့တော့ငါစီးပွားတွေပြက်ပြီးငါဘာလို့လို့ရတော့မှလဲဆိုတော့ငါနဲ့ဘဝတဏှာနဲ့အဲ
လွန်ကဲပြီးတော့အဲ့လိုလူမျိုးဟာတတ်တောင်တည်တတ်တယ်သဘောပေါက်ပြီနော်အဲသူကတော့မတုံ့နှုတ်ဘူးဝိပဿနာပညာရှိတော့သဘောပေါက်ပြီနော်ပစ္စည်းဆိုလဲအချိန်မီပြင်နိုင်ရင်ကင်းခွာရမယ်လူလဲဒီသဘောပါပဲဆိုပြီးတော့တန်ဝေကမရဘူးလားရလားရတယ်တဲ့အဲ့ဒါဘာစွာကြောင့်လို့အဲ့ဒါကြောင့်မလို့ဒုတိယလူရဲ့အလှကိုတော့ပါရမီကုသိုလ်လို့ခေါ်ပါသည်ဘာကုသိုလ်လဲအဲယုဒီဥလင်းတဲ့ကုသိုလ်ကတော့ကာမဝါစရကုသိုလ်လို့ခေါ်ပါသည်ဘာလို့ခေါ်တာလဲကာမဝါစရကုသိုလ်ဆိုတာကာမ၁၇ဘုံကိုပဲအကျိုးပေးတယ်တဲ့ကာမ၁၇ဘုံဆိုတာလူဖြစ်ရင်လည်းလူဘုံက၁မရှိဘူးလားရှိတာနတ်ဖြစ်ရင်လည်း6အပေက4 तू အလှကအပေလွတ်သေးလားအဲ့ဒီ၁၇ဘုံကိုပဲပို့ပါတဲ့ခொနကခင်ဗျားတို့ရိုးရိုးလှူထားတဲ့အလှတွေကသဘောပေါက်ပြီနော်၁၇ဘုံပဲပို့တော့ကုသိုလ်အားကောင်းတဲ့အလှဲ့မှာတော့လူတော့ဖြစ်တာပေါ့တဲ့လူဖြစ်ရင်တော့လူလိုတော့ချမ်းသာဝင်ရတာပေါ့တဲ့ကုသိုလ်အားကအားနေပြီးအတိတ်ကအကုသိုလ်တွေကဝင်သွားရင်တိရစ္ဆာန်မဖြစ်နိုင်ဘူးလားတိရစ္ဆာန်ဖြစ်သွားရောတဲ့အတိတ်ကပြောတော့ခွေးဖြစ်သွားတော့နော်နွားဖြစ်သွားမဖြစ်ဘူးလားဖြစ်တာအဲခွေးဖြစ်သွားတော့ဒါနလိုက်ပြီးရင်တော့ခွေးတစ်ထည်ဖြစ်တာပေါ့ဟုတ်ဘူးလားကားပေါ်မှာရှာကြီးတန်းလန်းတန်းလန်းနဲ့မကောင်းလားကောင်းလားအဲ့ဟုတ်ပြီလားသူဒါနဘဝကိုတော့မသိကြဘူးသဘောပေါက်ပြီနော်ဘာကြောင့်သူကဘဝတဏှာနဲ့လှူထားလို့နော်ဘဝတဏှာနဲ့လှူထားတယ်ခொနကဒုတိယလှူကဘဝတဏှာကိုလျှော့ပြီးတော့လှူထားတာနိဗ္ဗာန်ကဘဝတဏှာမရှိတော့ဘူးသဘောပေါက်ပြီနော်အဲ့ဒါကြောင့်မလို့ပါရမီကုသိုလ်ဆိုသီးမအခုကျွန်တော်တို့ပြောနေတဲ့အချိန်မှာဒါနနဲ့သီလတွေကငါနဲ့လှူတဲ့ဒါနသီလမရှိဘူးလားရှိတာအဲ့ဒီဒါနသီလကြီးကတန်တရာရှိတာမဟုတ်ပါဘူးတဲ့ငါကြောင့်တတရားရှိတာတခြားမတော်တချို့ကနားမလည်ဘူးเนาะတချို့အခုဟောဟောနေကြပါတယ်ဘာလဲဒါနကတန်တရားရှိတယ်ဆိုတာလုံးဝမှားပါတယ်เนาะငါကတန်တရားရှိနေတာတန်တရားမရအောင်သွားနေတာဘယ်သူကသွားနေတာလို့ငါကသွားနေတာရုပ်နဲ့သွားမှမသိတော့ငါဥဆောင်လိုက်တော့တန်တရားကရက်လို့ကိုမရတဲ့အပြင်အချိန်ပေါင်းမြောင်များစွာကအပဲကြီးပဲချမှာထို့ကြောင့်တန်တရားရှိတာလဲငါအပဲကိုချတာလဲငါပါတဲ့ဒါနသီလကြောင့်တော့မဟုတ်ပါဘူးတဲ့သို့တော်လည်းပဲဒါနသီလမှာရိုးရိုးကာမဝါစရကုသိုလ်တွေပါရမီကုသိုလ်လောက်တတ်တယ်ဆိုရင်တော့နိဗ္ဗာန်ကိုမရနိုင်ဘူးလားဒါကြောင့်မလို့အခုသင်ပေးနေတာကဒါနမပြုတ်နဲ့လူပြောတာမဟုတ်ဘူးတဲ့ဒါနပြုတ်တအောင်ရှင်းပြတာပါတဲ့ဟုတ်ပြီလားအဲ့ဒါကြောင့်မလို့မိမိတို့လမ်းမှာတွေ့နေတဲ့သံတော်ကြားတွေလှူလိုက်ပါသူ့မှာသင်္ခါရဒုက္ခရှိပါတယ်ခန္ဓာ၅ပါးပါဟုတ်ပြီလားစာဝင့်နေတဲ့သူမတောင်းလို့မရပါဘူးကိုကအစဉ်ပြေလို့ချမ်းသာနေတာသူကလက်တွေစာဝင့်နေရခက်ခဲနေတယ်အဲ့ဒီလိုလှူတိုင်းလှူတိုင်းလှူတဲ့ပုံကိုယ်ရဲ့ရွေချက်ကအရေးကြီးတယ်တဲ့ဒီလိုစွန့်လွတ်လိုက်တဲ့အတွက်ကုသိုလ်မရဘူးလားရလားအဲ့ဒီကုသိုလ်ဒီနိဗ္ဗာန်ကိုရည်စူးရပါတယ်တဲ့သရောင်းသားလှူလဲရည်စူးရပါတယ်သဘောပေါက်ပြီနော်မရှိတဲ့ကလေးမုံကျွေးရင်ရည်စူးရပါတယ်တဲ့အဲ့ဒါမှခင်ဗျားတို့ပါရမီကုသိုလ်ဖြစ်ပါသည်တဲ့ဒါကြောင့်မလို့လှူတာလှူတဲ့အချင်းင်းမဖြစ်ဘူးအရေးမကြီးဘူးလားအေးနော်အဲ့ဒီအယုံနဲ့ကြွေးပါသားတွေသမီးတွေရောကြွေးဒီအသည့်နဲ့ကြွေးပါဟုတ်လားတချို့မိဘတွေကဘယ်လိုတော့ဆံကုန်မြေလေးလို့မလုပ်ဘူးနဲ့ဟုတ်ပြီလားကန်ဆုံလို့ကိုဘဝနဲ့လာပြီးတော့ဖြစ်နေကြတာဟုတ်ပြီလားကြွေးစရာရှိတဲ့သူခန္ဓာ၅ပါးအော်ရှင်ရွတ်တဲ့ကြွေးရမယ်ဒီသားတွေသမီးတွေအဲ့ဒီလိုမေတ္တာလေးနဲ့ကြွေးလိုက်တော့ပါရမီကုသိုလ်ရတယ်ကုံနာခြင်းအတူတူရတဲ့တန်ဖိုးကတော့အရန်กว่าတရားမလို့ညာနသံမြုပ်လို့အဘိဓမ္မာသုံးပါလေဘုပ္ပါမိနော်အလုတ်လုတ်ရင်ညာဥစည်းပြီးလုတ်ပါအိမ်မှာလာတဲ့ဧည့်သည်တွေလက်ဖက်ကော်ပီတိုက်ပါဒီအသည့်နဲ့တိုက်ပါအဲ့ဒါရိုးရိုးကုသိုလ်မဟုတ်ပါဘာကုသိုလ်လဲအပါဒမီကုသိုလ်ဖြစ်ပါတယ်အဲ့ဒီပါဒမီကုသိုလ်ကဘယ်လိုအခြေသူပြုမှလဲတဲ့ခင်ဗျားတို့တရားအားထုတ်ရင်ဝိပဿနာညာပွင့်အောင်သူကပေးပါဘုပ္ပါလားအဲ့လိုခြေသူပြုပါမလို့ပါဒမီကုသိုလ်လုတ်ပါလို့ဖခင်ကပြောနေတာပါတဲ့เนาะကဲဒါဆိုတော့ရပါပြီတဲ့ဖြတ်ကြရအောင်အခုအရေးကြီးတာကနိရောဓသစ္စာကိုသင်ရမယ်တဲ့ဘာလို့သင်မှာတော့အဲနိရောဓသစ္စာအဲ့ဒါကနိဗ္ဗာန်အကြောင်းကိုသင်မှာတဲ့เนาะအဲ့ဒါလေးအရေးကြီးတယ်နိရောဓဆိုတာလဲခြုံငိမ့်ခြင်းပဲသူပါဠိအဓိပ္ပာယ်ကတော့ခြုံငိမ့်တာပေါ့เนาะနိရောဓဆိုတာကခြုံငိမ့်တဲ့သဘောကိုပြောတာခြုံငိမ့်ပြီလို့ပြောရင်ကျွန်တော်တို့စိတ်ထဲမှာဘာလို့ခြုံငိမ့်တယ်လို့အရင်ဆုံးသားလေးရမှာတော့ကိလေသာသဘောပေါက်ပြီနော်နိဗ္ဗာန်ကိုမျက်မှောက်ပြုတယ်ဆိုတာကကိလေသာခြုံငိမ့်မှာနိဗ္ဗာန်ကိုမျက်မှောက်ပြုမှာအဲ့ဒီသဘောဒါမို့និရောဓအတိတ်ပဲကခြုံငိမ့်သည်အဲ့ဒါကိုပဲနိဗ္ဗာန်လို့ခေါ်တယ်နိဗ္ဗာန်ကនិဝါဏလို့လည်းခေါ်ပါတယ်တဲ့និဆိုတာမရှိဘူးဝါဏဆိုတာတဏှာမရှိဘူးခေါ်တယ်တဏှာတစ်လုံးလည်းမရှိတာမဟုတ်နော်တဏှာကုန်သွားရင်ကိလေသာအလုံးတည်စရာမရှိတဲ့တည်းတော့စာပြရရင်အဲ့လိုရေးပါတယ်
ကိလေသာအားလုံးတို့ချုပ်ငြိမ်းတာကိုနိဗ္ဗာန်လို့ခေါ်ပါတယ်တဲ့အဲနိဗ္ဗာန်မှာတော့တည့်တဲ့เนาะနိဗ္ဗာန်ရဲ့ချမ်းသာကိုကိုယ်တိုင်ခံစားရသည်တဲ့နိဗ္ဗာန်ရဲ့အရည်တို့သိရအောင်နိဗ္ဗာန်ရဲ့ချမ်းသာအငှားခံစားလို့မရပါဘယ်လိုခံစားမလို့ကိုယ်တိုင်ခံစားလို့ရသည်တဲ့ချက်ချင်းလင်ငင်းခံစားရသည်ဩနိဗ္ဗာန်ရဲ့ချမ်းသာကိုလည်းအကျွေးမရဘူးတဲ့เนาะတည်ပြီးမှခံစားရတာမဟုတ်ချက်ချင်းခံစားရသည်သုံးနိဗ္ဗာန်ချမ်းသာကိုရပြီဆိုရင်တဲ့သူတိသွားတယ်တဲ့ချမ်းသာတကားတို့တွင်အသာဆုံးဟောဒါနိဗ္ဗာန်ရဲ့အရည်အသွေးပဲတဲ့နော်အသာဆုံးဆိုတာကိုအဲ့ဒီလူသိပါတယ်တဲ့အဲ့တော့ကိုယ်တိုင်ခံစားရတယ်ချက်ချင်းလည်းငင်းခံစားရတယ်ဆိုတော့ကိုယ်တိုင်ခံစားရတယ်ဆိုတာတော့တန်ဒိဋ္ဌိကဂုံနော်လည်းငင်းခံစားရတယ်ဆိုတာအကာလိကကိုပြောတာဟုတ်ပြီလားချမ်းသာဆုံးဆိုတာနိဗ္ဗာန်ံပရမံဒုက္ခံတဲ့ပါဠိလိုရေးတယ်เนาะချမ်းသာတကားတို့မှာနိဗ္ဗာန်ချမ်းသာအတားဆုံးတဲ့ဘုရားကရှင်းပြပါတယ်အဲ့ဒီအချက်၃ချက်ကနိဗ္ဗာန်ရဲ့ကိုယ်ရည်သွေးပါပဲတဲ့ဘုရားရှင်လက်ထက်ကလည်းပဲလူတိုင်းဟာနိဗ္ဗာန်အကြောင်းကိုသိကြကြတယ်မြင်ကြကြတယ်နိဗ္ဗာန်ကိုပြပါအောင်ဘယ်လိုလဲလုံးသလားပြသလားလဲမေးခဲ့ဘူးပါလေတကယ်တော့နိဗ္ဗာန်ရဲ့အရည်အသွေးသည်မျက်လုံးနဲ့မြင်လို့မရသလိုဟုတ်ပြီလားသူများကပြောပြရင်လည်းနားလည်နိုင်စွာမရှိပါဘူးတဲ့သူကလောကုတ္တရာအာယုဖြစ်ပါတယ်အဲ့ဒါကြောင့်မလို့နိဗ္ဗာန်ချမ်းသာကိုတော့အငှားခံစားလို့မရဘူးကိုယ်တိုင်ခံစားလို့ရတယ်သက်ဆိုင်ရာဆရာတော်ကြီးတွေကညာနာဖြစ်ပြီးကြတော့နိဗ္ဗာန်အကြောင်းပြောပါဖျားပြောကြတဲ့အခါသူတို့ကပြန်ပြောပြမယ်ပြောပြသောအခါနိဗ္ဗာန်ကိုပြောသောအခါလောကမှာလူတွေသုံးနေတဲ့ပညာနဲ့ပဲပြောရတယ်တဲ့ပညာဆိုစကားတွေနဲ့မပြောရဘူးလားပြောရလားအဲ့ဒီပညာနဲ့ပြောတော့လူတွေသိထားတဲ့အတိုင်းပဲဘလူချမ်းသာတာပါဘလောက်အေးချမ်းတာပါကလွဲလို့တိတိကျကျပေါ်ဆောင်နိုင်သောစကလုံးသည်မရှိပါတဲ့နော်ထို့ကြောင့်သက်ဆိုင်ရာပုဂ္ဂိုလ်ပြောကိုနားကိုမလဲနိုင်ဘူးဒါကြောင့်အငှားခံစားလို့မရဘူးဒါလောကုတ်တရားရဲ့တရားရဲ့သဘာဝဒီလိုပါတဲ့အငှားခံစားလို့ရတယ်ဆိုတာကိုယ်တိုင်ခံစားလို့ရတယ်လို့သူပြောရင်ကိုယ်လည်းခံစားလို့ရတယ်ဆိုတာကလောကီအာယုံတွေကတော့ရတယ်တဲ့လောကီစည်းစိမ်တွေကခိုင်းနှိုင်းရင်မရဘူးလားရလားလောနိုင်ငံတကာမှာရှိနေတဲ့ဟိုတယ်ကြီးတွေစားသောက်ဖွယ်တွေကိုရောက်ဖူးတဲ့သူတွေကဗမာပြည်လာတော့ပြောပြမယ်ကိုနိုင်ငံမှာလည်းသင့်ပင်လျောက်ပတ်သွားတဲ့ဟိုတယ်တွေစားသောက်ဖွယ်တွေရှိတယ်အဲ့ဓာဒီကိုစားဘူးတာနဲ့သူပြောတာကိုခိုင်းနှိုင်းရင်မှန်းလို့တော့မရနိုင်ဘူးလားဒါကလောကုတ္တရာလောကီအာယုံကတော့ရတယ်လောကုတ္တရာနိဗ္ဗာန်သည်ထိုကဲ့သို့ခိုင်းနှိုင်း၍သိနိုင်စွာမရှိပါထို့ကြောင့်ကိုယ်တိုင်ပဲခံစားရတယ်ရရင်လည်းချက်ချင်းပဲရမယ်အကျွေးမရဘူးအဲ့ဒါမသေးခင်လေးမှာသောတာပန်ဖြစ်ရင်လည်းနိဗ္ဗာန်ကိုမျက်မှောက်ပြုရမှာဟုတ်ပြီလားညတကောင်မှာတရားအားထုတ်နေလို့မဉ္ဇဉ်ဖုန်ဉဏ်ရရင်ချက်ချင်းပဲမဉ္ဇဉ်ဖုန်ဉဏ်ကနိဗ္ဗာန်ချမ်းသာကိုကျေသူပြုမယ်တဲ့ညတကောင်ကြီးမင်းတရားအားထုတ်နေတယ်မနဲ့မှနိဗ္ဗာန်ချမ်းသာကိုယူလို့အဲ့ဒါလို့ပြောတာပါတဲ့နော်ချက်ချင်းလက်ငင်းရတယ်ရပြီဆိုရင်လည်းချမ်းသာတရားတို့တွေအသာဆုံးပဲဟုတ်ပြီလားအဲ့ဒါကြောင့်မလို့နိဗ္ဗာန်နဲ့ပတ်သက်လို့ပြောကြမယ်ဆိုရင်တဲ့ကျွန်တော်တို့ဘာတွေရှိတော့ဦးနဲ့ကျွန်တော်တို့ရှိတယ်เออซ้าพูดดิพยายามซ้าเองไม่ชูล่ะชูล่ะเออเที่ยวเนี่ยตมอดีอ่ะซ้าเองเออตมอดีแล้วซ้าเองชูเลยตะจ้าอ๋อซ้าเองชูเลยเด้เออลู2หยกปอเนาะ A ဆိုတဲ့လူเนี่ย B ဆိုတဲ့လူเด้ဟုတ်ပြီล่ะ B ကဒီ3ခုသလုံးကိုซ้าพูดดิ A ก็တော့2ခုပဲซ้าพูดดิตมอดีไม่ซ้าพูดပါဘူးเด้อ๋อทีนี้ဆိုရင် B ကိုမမေးဘူးล่ะမေးล่ะငါကတော့ဖျဲသီးနဲ့တကြပဲစားဘူးတယ်မင်းကတော့သမောသီးပြောတယ်ငါကသမောသီးမမြင်တော့မမြင်ဘူးအဲ့တော့သမောသီးကိုဘယ်လိုအရသာရှိတယ်မင်းဘီကမဖြေဘူးလားဖြေလားအဲသမောသီးဟာတဲ့နော်နော်အညာဘက်ကတော့ချုံချုံလေးပေါ့တဲ့အဖျားဘက်ကတော့ဝိုင်းဝိုင်းလေးရှိမဲအစိမ့်ကပါပဲတဲ့မှဲ့သွားတဲ့အချိန်ကျတော့အခွန်တင်ပြီးစားရမှာတဲ့ခွာလိုက်ပါတဲ့အထဲမှအစီလေးတွေဖဲတဲ့အဲ့ဒီခါကျရင်ခြုံတဲ့အရသာတော့ရှိတယ်လို့ဘီကအေကိုမပြောဘူးလားပြောလားဩအေဒီလိုဆိုရင်မင်းသမောသီးခြူတယ်ဆိုရင်ကွာမင်းသမောသီးခြူတဲ့အရသာဟာဖျဲသီးလို့ခြူတာလားတက်ပြီးတော့မမေးဘူးလားမေးလားမင်းတို့အေဟာဖြေတယ်တဲ့သမောသီးခြူတာတော့အမှန်ပဲတဲ့ဖျဲသီးလို့ခြူတာတော့မဟုတ်ပါဘူးတဲ့ဩဒီလို तू ကမကျင်တာဘူးအဖြေကို definitely तू ကမသိချင်ဘူးလားသိချင်လားသိချင်တယ်နောက်တစ်ခုမေးတယ်ခါမင်းဖျဲသီးလို့မခြူဆိုရင်တကြားလို့ခြူတာလားမေးဦးလားမေးလားဖြေပါလေခြူတော့ခြူတယ်တကြားလူလည်းမဟုတ်ဘူးတဲ့ဟဲ့ဖြေတဲ့သူရောမမှန်ဘူးလားမှန်နေတာမေးတဲ့သူရောအဖြေမှန်ရတာလားအ
ဲ့ဒီသမောဒီဖရဲဒီတရားဆိုတဲ့ဟာဒီအလုံးခမည်းတော်နဲ့လှမ်းဝေးသလားကိုယ်လက်လှမ်းမှာရှိသလားအေးအဲ့ဒါကိုရှိတာတော့မှမြန်မာမှာရှိနေစကလုံးတွေကမြမအဖိဓာန်ထဲမှာရှာလို့တွေ့ရင်လာပြလေသမောဒီအချူဒီလိုခေါ်သည်တရားအချူကိုဒီလိုခေါ်ရှိလားအေးအဲ့ဒါတော့မှလူတွေကမတီးထွန်နိုင်သေးပါလားဟဲ့ခမည်းတော်စကလုံးနဲ့ဟုတ်ပြီလားလောကမှာလက်လှမ်းမိနေတဲ့ရုပ်တရားတွေရဲ့သဘာဝကိုတောင်မှပုံပေါ်အောင်သကလုံးနဲ့မဖော်နိုင်ဘဲနဲ့လက်လှမ်းမိတဲ့လောကုတ်တရားနိဗ္ဗာန်ကိုသကလုံးနဲ့ဖော်လို့လုံးဝမလုံလောက်ပါလို့ဘုရားကဆိုလိုခြင်းဖြစ်ပါတယ်သဘောပေါက်ပြီနော်အဲ့ဒါကြောင့်မလို့ကိုယ်တိုင်ကြင့်မှသာမျက်မှောက်ပြုနိုင်တယ်ကြည့်အဲ့ဒါကိုတော့ဖြစ်သုံးတန်တစ်ခုနဲ့ပဲကိုသားပြုပြီးနားလည်ရအောင်တဲ့အဲ့ဒါကတော့နန္ဒမင်းသားရှိတယ်သူနဲ့လက်ထမှာကဇနပဋ္ဌကလျာဏီဆိုတာမရှိဘူးလားရှိတာအဲသူတို့ရဲ့ဇလန်လေးကိုကြည့်တော့ကျွန်တော်တို့လိုချင်သောနိဗ္ဗာန်ရဲ့အဖြေရပါပြီတော့ဒါတုတ်တန်နေမှာကြည့်လိုက်တော့အဲ့ဒီအဖြေလေးသွားတွေ့တယ်ဇနပဋ္ဌကလျာဏီနဲ့နန္ဒမင်းသားလက်ထတဲ့အခန္ဓာဟုတ်ပြီလားလက်ထတဲ့အခန္ဓာမှာဘုရားကိုမဖိတ်ဘူးသူတို့စာပေရနော်ဒါဖះကြွလာတယ်သူဖះကြွလာတယ်ဆိုတော့သုမကဟုတ်လားကားလားကားတာပေါ့အေးအဲ့ဒီကစတယ်ခင်ဗျားတို့မင်္ဂလာဆုံးဆိုတာပုပ်လာစဉ်းစားကြည့်တာနေပေါင်း1500သူညီတော်နန္ဒမင်းသားလက်ထက်တယ်ပွဲဖះကြွလာတော့သုမကဟုတ်လားကားလားအကားရတယ်အဲ့ဒါအခုကျွန်တော်စဉ်းစားနေတာမနော်အခုခေတ်လူမင်္ဂလာဆုံးဆိုတော့ဒါပဲဖြစ်မှာလို့နော်ဖះကအဲ့ဒီသွန်းဖုံးပေးပြီးတော့သပိတ်နဲ့ဖုံးပေးတာအဲ့ဒီကတော့သူသပိတ်နဲ့စားပြီးတဲ့အခါကျတော့သပိတ်ကိုဖះကနန္ဒလက်ထက်ကိုအတ်ထားလိုက်သရုဒ္ဒလောင်းကြီးကိုသရုဒ္ဒလောင်းအတ်ထားလိုက်တော့ဖះကသရုဒ္ဒသပိတ်ကိုပိုက်ထားရတယ်ဖះသပိတ်ဆိုတော့မယုံမသိကျန်းကိုမချရဲဘူးမဟုတ်ဘူးလားဟုတ်ပြီနော်ပိုက်ထားရတာကတပိုင်းတငယ်ချင်းမဟုတ်ဘူးဖြစ်နေတယ်ဟုတ်ပြီလားတငယ်ချင်းဆိုရင်အခုဒုံဓမ္မဝဲတဲ့တငယ်ချင်းချင်းဆိုရင်ဘာပြောလဲကိုရောကိုယ့်အကူပြန်ယူထားအဲ့လိုပြောရဲလားဟုတ်ပြီလားလူဘဝတုန်းကလည်းဖះဟာအကိုနဲ့ရှင်မင်းလုပ်ခဲ့တာမဟုတ်ဘူးလားဟုတ်လားအဲ့တော့မလေးစားဘူးလားလေးစားလားအခုဖះဖြစ်နေပြီပို့ပြီးတော့ချစ်ကြောက်ယူသည်မရှိဘူးလားရှိတော့အဲ့တကယ်ကြီးလို့သူဆက်ဆံလို့မရဘူးသပိတ်ကြီးပေးထားပိုက်ထားတာပဲရှိတယ်ပြန်မတောင်းမချင်းမပေးရဘူးအဲ့ဒီအဖြစ်ကြီးဖြစ်နေတာသူ့မှာသဘောပေါက်လားတကယ်တော့ဒီအခါကသူသရိုးသားလောက်လေဖះနာကတ်ဆရာမလို့ဘူးလေဟုတ်ပြီလားသွားမှသွားလို့ရသေးလားဘာပေးထားလဲဖះပြည်ကြပြတာအဲ့တော့သပိတ်ကြီးပိုက်ရတဲ့ဖះသားမှမနေရဘူးလားနေရလားနေရတာပေါ့ကဲအချိန်တန်တော့ကြောင်းပြန်မယ်ဆိုဖះကမတ်တရရိုက်တော့ကိုတော့ပြန်ယူလို့ပြောရဲလားအဲ့တော့ तू ကဘာလုပ်လို့ तू ကလည်းသပိတ်ပိုက်ပြီးရပေါ့ကဲ तू ဖះကဖះအကွက်စစ်တော့ကိုလုံးကလည်းတယ်ဟုတ်ပြီလားအေးအဲ့ဒါနဲ့ပဲဖះရှောက်တော့နောက်ကလိုက်သွားပြီလေဘယ်လိုမှမတတ်နိုင်ဘူးလေဖះတောင်းမှပဲပေးရမှာဟိုဒီသပိတ်ကြီးကဒီသားဟုတ်ပြီလားခင်ဗျားတို့ခင်စကားနဲ့ပြောတော့ပိုက်ဘောမိတာပေါ့အဲဘောလုံးကြီးရပါမကောက်လားအဲ့တော့အဲ့ဒီဒဝိကြီးပိုက်ပြီးတော့ကောက်လက်ခါတာနဲ့လိုက်သွားရောဗျာလိုက်သွားတော့နန္ဒကတွေးတာပေါ့ဩအကိုကတော့ဒီဟောကန်းကြီးရှိသေးတာကိုသူကဟောကန်းထဲမှာဆွံ့ကျွေးတာကိုဟောကန်းထဲကိုဖြတ်ကြောက်ပြီးဆုံးတော့မှဩဆုံးကြမှဒီအခန်းဆုံးရင်အကိုတောင်းနေမယ်အတ္တကကောက်တွေးနေတာဟောဒီအခန်းဆုံးရင်တော့အကူကသူ့သမိသူယူကောင်းယူမှာပါဆိုပြီးတော့တီးခိုင်ပြီးတော့လိုက်သွားတာအခန်းဆုံးကနီးနေအကူကလှဲ့ကိုမကြည့်ဘူးဆိုတော့သူမျောလင်းချက်ကနောက်တစ်ခါဒုတိယချိန်မျောလင်းချက်ပြန်ထားတယ်အတ္တဆိုတာအဲ့ဒီတိုင်းပဲသိကြဩဒီကဒီလိုခြံဝင်းဆုံးရင်ခြံဝင်းမရှိဘူးလားရှိတာပရဝုံရှိသေးတယ်ပရဝုံထဲကိုဖြတ်သွားရင်တော့ဂိတ်ပဝရောက်ရင်တော့သူ့သမိသူတောင်းပြီးသူကြောင့်သူပြန်လိမ့်မယ်ပေါ့အမေအတ္တကအဲ့လိုတွေးလိုက်တာတွေးလိုက်ပြီးတော့စိတ်ကလေးဖြေနေတာအဲ့ဒီအချိန်မှာပဲဇနပရကလျာဏီရဲ့ရံရွေတော်တွေကတယောက်ကမြင်သွားတယ်မြင်ဖះကရှေ့ကနန္ဒကနောက်ကဆိုတော့ခါတခါလဲခုနဇနပရကလျာဏီကအခန်းထဲမှာခေါင်းချော်နေတာသူတို့ယဉ်ကျေးမှုလို့ပြောတယ်ဗိသိက်သုံးပြီးခေါင်းချော်ရတယ်ခေါင်းချော်တော့ခေါင်းကိုချအောင်ဇမင်းကိုသူပါတယ်အဝိနဲ့တုံနေရတယ်ခမားတို့လို့ဟဲရတို့ရမရှိဘူးဟုတ်ပြီလားအဲ့တော့ချက်ချင်းချောက်မလားမချောက်ဘူးအဲ့ဒါကြီးတုံနေတဲ့အချိန်မှာလာပြောပြီအမတော်ဖះတဲ့ဖះကနန္ဒကိုခေါ်သွားပြီတဲ့ဒိန်းမဖြစ်ဘူးလားဖြစ်တာအေးလေဖះခေါ်သွားပြီဆိုတချို့ကသိပ်ပြန်လမ်းသိပ်မရှိဘူး
အဲ့တော့ဇနဗရကလျာဏီကခေါင်းသုံးရင်းသွင်းဖို့ရုပ်ဖားနဲ့မထွက်ဘူးလားထွက်လားအဲ့တော့ဇနဗရကလျာဏီကလည်းနန္ဒကလည်းငါနဲ့နေတာပါနဲ့နေတာရုပ်နဲ့နေလားငါနဲ့လားဇနဗရကလျာဏီကလားအခုတော့ငါပိုင်းနေမတူဘူးလားတူလားအေးအဲ့တော့ပြတ္တရာမတူဘူးလားတက်လားအဲတက်နေပြီအဲ့ဒါနဲ့ဇနဗရကလျာဏီကခေါင်းကိုမချောက်သူဖိုးရဖားနဲ့ပြေးထွက်သွားတာအမေ နေနာမင်းသားလည်းဖျားနောက်သားလိုက်နေတယ်သူကလက်ကြည့်လက်ကြည့်ဟိုလက်ကြည့်သူကပြေးလာတာတွေ့တော့ဟိုကလည်းအနာကိုမရောက်ဘူးလှမ်းပြီးတော့အမိန်ပေးနေတယ်နော်အမျိုးသမီးတွေများတော်တော်ဩဇာညောင်းတယ်ဘောင်တော်ဖျားတဲ့ဖျားကိုပုတ်ပြီးချက်ချင်းပြန်လာတယ်အမေဟိုကလည်းဟုတ်ကဲ့တဲ့သူ့ကိုယ်သူပိုင်ပုံရတယ်အေးအဲ့ဒါနဲ့ဖျားဝင်းနေစင်းနဲ့မတောင်းဘူး အဲ့ဒါနဲ့တပည့်ကြီးပါကြီးကန့်လန့်ကန့်လန့်နဲ့ကြောက်ရွံ့သွားတာပေါ့အကြောက်ရွံ့တော့ပြဿနာတက်ပြီတကယ်ချင်းမဟုတ်တော့ပြန်ဆိုမပြန်လို့ရတာလေပြန်စင်းသားလေဖရာထိုင်တော့ရှေ့မှာရိုးစင်းနဲ့ထိုင်ရသေးတယ်လေပုံဘူးလားဟုတ်လားကနန္ဒမင်းပြန်တော့ဆိုရင်ပြန်လို့မရဘူးလားရလားအေးရပြီဆိုတော့အဲ့လိုထိုင်နေတော့ဖရာရှင်ကြီးကနန္ဒအားတဲ့မင်းသင်္ကန်းရှိပါလားအားနာပြီးတော့ဟုတ်ကဲ့လဲဦးတာ
အဲ့တော့တရားအားထုတ်ဖို့ဖြစ်မတယ်ဘူးလားဖြစ်နေတာအေးဖြစ်နေတော့ဒါပေမဲ့စိတ်ပါမလားမပါဘူးလားဘယ်လိုပါမှာတော့အခုမှသရိုးသားလောက်ယူဘယ်နဲ့သင်္ကန်းဝတ်ပေးတာဟာကြီးခဗျာစစ်သားကြီးပေါ့အဲ့တော့စိတ်မပါတော့သုံးလျက်တော့သူသီးခံနေရတယ်တဘောပေါက်ပြီနော်သုံးလျက်ကြာတော့သီးခံမှုအတိုင်းသာလွန်သွားတော့ခင်ဗျားတို့ခစ်လို့စတင်ပြီးပထမအချိန်ပောက်ကွဲခြင်းဟုတ်ပြီလားပောက်ကွဲခြင်းဖြစ်တော့ဘသူဘူးဆိုပြီးသင်္ကန်းယူပြီးတော့လေဖျားမလာတော့မှအလစ်ထွက်တာအကြောင်းကနေအလစ်ထွက်တဲ့တော့ဂိဘဝကြတော့ဘုရားဟိုကကြွလာပြီပြန်လှည့်ဝင်သွားတယ်အဲ့ဒါတော့နောက်ထပ်3-4ရက်တိခါတယ်သဘောပါပြီနော်3-4ရက်တိခါမနေနိုင်ဘူးဟုတ်လားဇနပြည့်ပြန်ကျင်နေအဲ့ဒါလို့လို့လား3ချိန်ကျော်လုံးစူးစားလို့လုံးဝမရပါဘုရားကသူ့အကြောင်းမသိလို့လားသိလို့လားအဲ့သိနေတော့ဘယ်ကပောက်ချလာပါ့မလို့ဘုရားနိုင်ရတိုးနေတယ်ဒီမှာကဲအဲ့ဒါနဲ့အဲ့ဒီအချိန်ကြီးကနေနောက်4-5ရက်ကြာတဲ့ကြာတော့ခင်ဗျားစဉ်းစားကြည့်နော်ပထမဦးဆုံးပောက်ကွဲခြင်းရနေဒုတိယအကြိမ်ဆုံးမပြင်းဘူးလားပြင်းလားပြင်းလာပြီအဲ့ဒီကြောင်းမှသူတယောက်တည်းမဟုတ်ဘူးကျန်တဲ့ကိုတော်တွေရှိတယ်တရားအထုတ်နေတာဘုန်းကြီးတွေရှိတယ်အဲ့ဒါအဲ့ဒီဘုန်းကြီးတွေရှိမှပူညာပူညာနဲ့ဖြစ်ပြီးတော့သူလူထွက်တော့မယ်လောက်ကောလောက်လိုက်တော့ကျန်တဲ့ဘုန်းကြီးတွေကဖျားကိုပြည့်အသည့်ပေးရတယ်ဇုတ်ကတဲ့ထွက်သွားရင်သူတို့သိရတဲ့တဲ့တင်းမဖို့ဖြစ်တယ်မှာဆိုလို့ဟုတ်ပြီလားအဲ့တော့ဘုရားရှိခိုးသိပ်သားပြီးတော့အရှင်ဘုရားရှင်ဘုရားရဲ့ညီအခုလူထွက်တော့မယ်လောက်နေတယ်ဘုရားသွားပြောရတယ်သွားမအေးအေးဒီလိုဆိုကကြီးခေါ်ခဲ့တယ်ဆိုတော့အဲ့တော့နန္ဒကိုကြံတဲ့ကိုတော်ကြီးကခေါ်သွားရတယ်ဘုရားရှင်ကတော့ဘုရားရှင်ချင်တယ်ဘုရားပြောပြီးနန္ဒကမင်းသူတို့ပြောနေရတယ်မင်းလူထွက်တော့မှသာဟုတ်လားတဲ့ဒီခါတော့အာမနာတော်လူဟုတ်တယ်တဲ့အဲ့တော့ဘုရားကသူ့အခြေအနေလေးကြည့်ပြီးတော့ခဏနေဦးတဲ့သူပြောအဲခဏနေဦးဆိုသူသဘောကျသွားတယ်သိလားခဏနေပြီးတော့ကြငါထွက်ရပါတဲ့ဘုရားဟုတ်လားလူအထကသူ့အတွေးနဲ့သူကြေတတ်နေတာဘုရားကမထွက်နဲ့တော့ပြောတာမဟုတ်ဘူးဘာပြောတာလို့အဲ့ခဏနေဦးဆိုသူကြေတတ်နေတယ်ငါတော့ကြထွက်ရတော့မယ်ဗောအမပြောနေတာအဲ့တော့မင်းငါနဲ့လိုက်ခဲ့တယ်သူကဘုရားလက်ပြေခေါ်သွားတာသူတကိုးနဲ့လက်ပြေခေါ်သွားတော့လမ်းကုလမှာကျွန်တော်တို့ဒီမီးလောင်တဲ့နေရာလေးရောက်တော့မီးငိမ့်နေပြီတင်းကုတ်တို့ကြီးပေါ်မှာမြောက်အိုမာကြီးကထိုင်းနေတယ်စိမ့်ညစ်ပြီးတော့ထိုင်းနေတာဆိုတော့သဘောကသူ့ရဲ့သားတွေသမီးတွေနဲ့မီးလောင်ရင်လောင်မှာပေါ့လေဟုတ်ပြီလားအဲ့တော့စိမ့်ညစ်နေတယ်ငုံစောင်းစောင်းထိုင်းနေတယ်မြောက်ကမြောက်အိုဟုတ်ပြီလားအဲ့ဒီအချိန်မှာပြာလေးကလွင့်နေတော့မပေဘူးလားပေတာပေးနေတယ်အဲ့ဒါကြီးကိုပြပြီဘုရားဒီတော့ဒဏ္ဍစိတ်ကဇနပရကလျာဏီကြီးရောက်နေတယ်ဆိုတော့ဘုရားကသိတယ်ဟုတ်ပြီလားသိတော့ဒဏ္ဍရတယ်ဟိုမှာတွေ့တာတဲ့အဲ့ဒီမြောင်းအိုမာကြီးနဲ့တဲ့မင်းနဲ့ဇနပရကလျာဏီဘယ်သူချောလဲတဲ့ဟာရှင်ဘုရားဇနပရကလျာဏီကမှုန်လျောင်ချောတာပေါ့တဲ့မနှိုင်းပါနဲ့တဲ့သူပြောလိုက်တော့ရတယ်အဲ့ဒါဘုရားခေါ်သွားတယ်နတ်ပြေရောက်တော့ဟောနတ်သမီးတွေမလာဘူးလားလာလားလာတော့ကိုတော့ဘုရားမကြည့်တော့ဘူးနတ်သမီးတွေရှိမှမျက်လုံးကရောက်နေတော့ဘုရားလှည့်ကြည့်လိုက်တော့ဟာငါညီတော့โอเคနေပြီဟမ်အစီပြေနေဘုရားသိတယ်သဘောကျနေလားပြုံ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 းနဲ့ဘုရားအဲ့တိုင်းမေးတယ်ဟုတ်ပြီလားညီတော်နန္ဒာရဲ့မင်းနတ်သမီးရဲ့သဘောမကျဘူးလားတဲ့ပြောင်းမဲကြတယ်ဟာကဲစောတော့ကတော့ဇနဘုရားကလေးပြန်မယ်ဆိုဟဲ့အဲ့တော့ကျွန်တော်ပြောတာပဲငါဆိုတော့ငါကမဟုတ်တာမလုပ်ဘူးလားလုပ်လားဘုရားညီပြောင်းချနေပြီဟုတ်ပြီလားမင်းကမှသဘောမကျဘူးလားတဲ့ဖြေလိုက်တယ်ကြတယ်တဲ့ဒီသားမလို့ခြင်းဘူးလားတဲ့လို့ခြင်းတယ်တဲ့ကဲဘယ်လိုလုပ်မှာလို့
ဖြောင်းဖြင်းနေပြီအဲ့တော့ဘုရားကိစ္စမရှိဘူးတဲ့မင်းလိုချင်ရအောင်ငါမေးဦးမယ်တဲ့ဒီဇနပရကလျာဏီနဲ့ဒီနတ်သမီးတွေ तू ကလိုချင်ပြီပြောတာဟုတ်ဘယ်သူကလှလို့လဲအဲဖြည့်တယ်အမှန်တိုင်းဖြည့်တယ်ရှင်ဘုရားတဲ့ဇနပရကလျာဏီကိုမိမစင်းနေရထုတ်ပလိုက်တယ်ဟာမင်းယောက်ျားတွေများရရဆက်ဆက်ကိုတွေ့တော့ဟမ်ဒါတဘာဝမကြောက်လိုက်ကြလားကြားတယ်ဘုရားကိုဖြည့်နေတာအဲ့ဒါဘုရားညီပဲတခြားလူမဟုတ်ဘူးအဲ့တိုင်းဖြည့်တာအေးကိစ္စမရှိဘူးကွာတဲ့မင်းနတ်သမီးလိုချင်တယ်ဆိုတော့မင်းရရမယ်လို့ငါတာဝန်ခံတယ်တဲ့ဟာသူ့လောက်ပြောတဲ့လူရှိမလားအဲနတ်သမီးလိုချင်တော့ဘယ်သူကတာဝန်ခံတော့ဘုရားကတာဝန်ခံတယ်ဆိုတော့ तू ကြိတ်သိပေါ့မရနိုင်ဘူးလားရနိုင်လားရနိုင်ပြီဆိုအရန်ပျော်သွားတယ်အဲ့ဒီမှာဘုရားဘရိတ်အုပ်လိုက်တယ်မင်းလူမထွက်နဲ့ဟာဘာနဲ့ဖမ်းလိုက်တော့အပေးယူလို့နေရတာဘုရားတော်မှာသူညီကိုတရားဟောရတာလွယ်လွယ်ရတယ်ပတ်လာဘာလို့နေရတာတော့အပေးယူလို့ရတာမလုပ်လားလို့လားဘာနဲ့အစားထုတ်လိုက်တာလဲနတ်သမီးနဲ့အစားထုတ်လိုက်တော့ဟောနတ်သမီးလိုချင်တဲ့အာယုံကိုမင်းငါရအောင်လုပ်ပေးမယ်ဒါပေမဲ့မင်းလူထွက်လို့လို့ပြရဘူးဆိုတော့ဟာမထွက်ဘူးတဲ့ဒီသားအဲလူမထွက်ဘူးဆိုရင်မင်းတရားနဲ့အားထုတ်ရမယ်တဲ့အားထုတ်မယ်တဲ့ကဲဘာနိဗ္ဗာန်လိုချင်လို့လားနတ်သမီးလိုချင်လို့လားအေးပြီးရောအဲ့ဒါ तू အားထုတ်မဲ့ဟာနတ်သမီးရမယ်ဆိုပြီးဆိုအားထုတ်မယ်ဆိုတော့အေးမင်းဒီလိုဆိုအားထုတ်မယ်ဆိုတော့ငါနဲ့လိုက်ခဲ့ဆိုပြီးတော့လူပြေပြန်ခေါ်တယ်ဖခင်နတ်ပြေအားမထုတ်ခိုင်းဘူးနတ်ပြေအားထုတ်ခိုင်းရင်အားထုတ်မှာမဟုတ်ဘူးဟိုးပြေသွားနေပါအဲ့တော့ဖခင်လည်းသူ့တဲ့ပိုင်တယ်မလားဘယ်ပြန်ခေါ်လာလို့လူပြေပြန်ခေါ်လာတော့သူ့တဟိုးနဲ့နတ်ပြေတက်လို့ရလို့လားအေးနတ်သမီးလိုချင်ဘာပဲလုပ်ရမှာအဲကြောင်ပိတ်မိသွားပြီဟုတ်မလားအားထုတ်ချင်းချင်းမထုတ်ချင်းချင်းနတ်သမီးလိုချင်တဲ့ကောင်ဘာလုပ်ရမှာလို့အတရားပဲအားထုတ်ရမယ်ဆို तू ကလည်းအားထုတ်တာပေါ့အဲ့တော့မှကြံတဲ့ကိုတော်ကြီးနဲ့ပြဿနာတက်တာပဲကဲကြံတဲ့ကိုတော်ကြီးရဲ့ရိုးရိုးသေးသေးတဲ့နိဗ္ဗာန်ကိုလူကျွန်တော်အားထုတ်တယ် तू တယောက်တည်းနတ်သမီးလိုချင်တယ်ဆိုတာရည်စရာဖြစ်မနေဘူးလားအေးဟောနတ်သမီးလိုချင်တာနဲ့တခြားလားဖယားညီလားအဖယားညီဆိုတော့ဟောကိုတော်ကြီးကပူကြပူကြပေါ့ဖယားညီကွာတော်တော်ဆိုးတယ်နတ်သမီးလိုချင်အောင်ဖယားကလည်းတာဝန်ခံထားရတယ်အဲ့လိုလေပူညာပူညာလုပ်တော့ तू ကကြားသွားတော့ရှက်သွားတယ်တဲ့ရှက်သွားတော့တောက်တော့တိတ်အပြင်းမထွက်တော့ဘူးတဲ့ဘုရားခိုင်းတဲ့အတိုင်းအဲတရားကိုရိုးရိုးသေးသေးအားထုတ်တော့သူ့မှာပါရမီရှိလို့ဘုရားခိုင်းနေတာအဲ့ဒါလို့အားထုတ်ရင်အားထုတ်ရင်တဲ့သူသည်သောတာပန်သရဂံအနာဂံယဟန္တာချက်ချင်းဖြစ်သွားတာဖြစ်လဲဖြစ်ကောနိဗ္ဗာန်ချမ်းသာကို तू မရောက်လိုက်ရလားသူ့ကိုတရားအားထုတ်ရတော့ဘုရားကနိဗ္ဗာန်ချမ်းသာဟာအရန်ကောင်းတယ်လို့တလုံးပြောလားဘာမှမပြောလိုက်ဘူးသဘောပေါက်ပြီနော်သူအခုလိုပရိယေဆင်ပြီးအာထုတ်ခိုင်းလိုက်တာပဲတကယ်အာထုတ်တော့မညံဖုန်ညံမရဘူးလားရလားရတော့နိဗ္ဗာန်ချမ်းသာကိုတန်တိတိခဘုရားပြောလို့သိတာလားသူကိုယ်တိုင်သိတာလားသူကိုယ်တိုင်သိပြီးတော့ချက်ချင်းမသိနိုင်ဘူးလားဩသူအဲ့ဆိုရင်ချမ်းသာတယ်ဆိုတော့နားမလည်ဘူးလားဘုရားပြောလို့လားသူကိုယ်တွေ့လားဟုတ်ပြီတဲ့အဲ့ဒီတရားအာမထုတ်ခင်တုန်းကဇဏပရယကလျာဏီကြောင့်ဖြစ်နေတဲ့အမှုအရာတွေ ਨੇ ဩအခုယဟန္တာဖြစ်သွားတဲ့အမှုရာတူသေးလားလုံးဝမတူတော့ဘူးเนาะအိန္ဒိယရှိသွားပြီသင်္ကန်းကိုယူသေးယုံပြီးတော့ဘုရားရှင်ကြီးကိုမှန်မှန်လေးကြွသွားပြီတဲ့เนาะဘုရားသိတယ်သူညီလာတဲ့ဂျင်လန်းကိုကြည့်လိုက်တရားငါညီကိစ္စပြီးပြီအဲ့တော့ဘုရားကိုဝိဖြစ်တယ်ဝိဖြစ်ပြီးတော့မှနန္ဒမင်းသားဘုရားကိုယူယူသေးသေးရှောက်လိုက်ပြီရှင်ဘုရားတဲ့တပြည့်တော်နတ်သမီးမလူကျင်တော့ပါဘူးဘုရားဟောမရှိမနာကျင်လားဘယ်ချမ်းသာတွေ့နေတော့လို့ဒါလို့ဆိုရင်နိဗ္ဗာန်ချမ်းသာဘုရားပြောရင်အသာဆုံးဆိုတာမမှန်ဘူးလားမှန်လားအဲ့ဒီမှာနောက်တစ်ခုနှိုင်းရှင်ရမယ်ဒီသုတ်တံကဝေမန်လို့သိတ်ကောင်းတဲ့သုတ်တံခေါ်တယ်နော်ကျွန်တော်တို့တွေ့နိဗ္ဗာန်ချမ်းသာအသာဆုံးဖြစ်တယ်ဆိုတော့ तू ဟာလူ့ဘဝတုန်းကစင်စင်ရဲရဲနဲ့နေရလို့လားအဲစင်စင်ရဲရဲနေရတဲ့ကောင်ဆိုကျွန်တော်ကအန်အော်ပြီမင်းငကိုရီကငတ်ပြတ်နေတာပဲအဲမပြောဘူးလားပြောလားပြောမှာပေါ့ငကိုရီကငတ်ပြတ်နေတယ်လားရှင်မြင့်သားလားဘရင်လုံးရဲ့ပုံကိုဟုတ်ပြီလားခမားတို့လိုပဲသွားလေရမှာပတ်ကျဲတို့မာစီတီတို့နဲ့သွားနေတာစင်နေမြင်းနေနဲ့မသွားဘူးလားသွားလားခြေထောက်နဲ့လမ်းလျှောက်စရာလိုလားအဲမလိုမြေကြီးနင်းစရာလိုလားမလိုဘူးအချွေရံသိမ်းမင်းနဲ့အများကြီးနဲ့မနေဘူးလားနေလားလောကမှာထိတ်ဆုံးမှချမ်းသာသောပုံကိုအခုနိဗ္ဗာန်ချမ်းသာနဲ့တွေ့တော့လောကီမှာအထွတ်ထိပ်ဆိုတဲ့ချမ်းသာဟာခြေပွားအောက်ကမြေမုံလောက်တော့မရှိဘူးဆိုတာကိုဒန္တကိုယ်တိုင်သိတာတဲ့သူများပြောလို့မဟုတ်ဘူးတဲ့เนาะဒီအချက်ကိုကြည့်ရင်ကျွန်တော်တို့နိဗ္ဗာန်ချမ်းသာဆိုတာတကယ်မရှိဘူးလားရှိလားရှိပါတယ်ကဲဒါကြောင့်မလို့ကျွန်တော်တို့ကနိဗ္ဗာန်ချမ်းသာကိုတုံတောင်မေးနေမှလားအလုံးလုံးဖို့လို့သလားအဲ့ဒါလို့မေးတဲ့ပုံကိုဘုရားကဥပမာတစ်ခုပေးခဲ့တယ်ဘာနဲ့ပေးခဲ့တယ်ဆိုတော့တချို့တွေကသိရှာရှိတယ်လေနိဗ္ဗာန်ချမ်းသာမှတိမတပည့်တော်တို့တရားအားထုတ်နေတယ်ဆိုရင်တဲ့အဲ့ဒီလူပုံကိုဟာ
ရေဝမှာအစိတ်လှူတဲ့မြားဆူတာနဲ့အတူတူပဲတဲ့ဘာမြားတော့ရိုးရိုးပြားမဟုတ်ဘူးနော်အစိတ်လှူတဲ့မြားအစိတ်လှူတဲ့မြားဝင်းပြီဆိုတာနဲ့တပြိုင်တည်းပဲချက်ချင်းထုတ်ရင်ထုတ်တယ်မထုတ်ချင်အစိတ်တွေပြတ်ပြီးတော့သေမယ်တဲ့အေးအဲ့ဒီလူအစိတ်လှူမြားလှူတဲ့ပုဂ္ဂိုလ်ကဘယ်လိုပြောလို့ဆိုရင်ချက်ချင်းမနှုတ်ဘူးတဲ့ तू ကဘာပြောတော့သိတာအဲ့ဒီမြားကိုပြစ်တာဘယ်သူလဲတဲ့အဲ့ဒီလူဖမ်းပေးတယ်ဟာကဲအဲ့ဒါလိုသလားတဲ့ဖခင်ပေးတယ် तू ပေးတယ်ပေးကောဟုတ်ပြီလားအဲ့ဒီမြားဟောအရှိရကလာလာလိုက်နဲ့ပြောတယ်ဟာအဲ့ဒါတွေလိုသလားတဲ့အဲ့ဒီမြားအမျိုးသားဟာဘာလို့ပစ္စည်းနဲ့လုတ်တယ်လဲနော်မြားပြစ်တဲ့သူဘယ်သူလဲဖမ်းပေးမြားကိုဘယ်အရာကပြစ်တယ်လဲဒီမြားဟာဘယ်လိုအမျိုးသားနဲ့လုတ်ထားလဲလို့မေးနေရင်အဲ့ဒီအဖြေတွေမရခင်မှာပဲအဲ့ဒီလူတည်သွားမယ်တဲ့အဲ့ဒီလူအစိတ်လှူတဲ့မြားဆိုတာဟာပုစုရှင်တို့ရဲ့တန်တမတန်တရားဟာပါလာတဲ့ငါအစွဲဟူပြောလိုက်တာတဲ့အတ္တဒိဋ္ဌိခေါ်တဲ့ငါကိုမြန်မြန်ဖြုတ်ပါတဲ့ဘုရားကမဖြုတ်ချင်အစိတ်လှူတဲ့မြားလို့စူးပြီးတော့အဖမ်းမှန်သေးမင်းအဖမ်းမှန်ငရဲကိုမင်းကြပ်ပင်လို့ तू ကပြောလိုက်ချင်းဖြစ်ပါတယ်အဲဒါကြောင့်မလို့ကျွန်တော်တို့တွေကလည်းပဲခေါင်းကပြောတဲ့နိဗ္ဗာန်အာယုံဆိုတာဟာကိုယ်နဲ့လက်လန်းမိတာလားမမိဘူးလားမမိဘူးတဲ့မမိတော့ညာလည်းပဲတကယ်ရှိတယ်ဆိုတာကိုဘုရားရှင်ရဲ့ဒေသနာတော်တွေကြည်တင်းအားဖြင့်ခံမှန်းလို့မရနိုင်ဘူးလားရနိုင်နေအဲ့ဒီအချိန်ခါမှာပဲမိမိတကယ်အားထုတ်ရင်ကျွန်တော်တို့ပြောတဲ့ကိလေသာတွေဟာငြိမ်ဝှက်လာပါလိမ့်မယ်။ဘာလို့လာပါလိမ့်မယ်။အဲ့ဒီခါကျရင်ရရမယ်ချမ်းသာကိုသူများပြောတာမဟုတ်ဘူးတဲ့ကိုတိုင်သိမယ်။သဘောပေါက်ပြီလား။အဲ့ဒါလို့သိပြီဆိုရင်အကယ်၍နိဗ္ဗာန်ချမ်းသာဟာဒီတဲ့ကောင်းမယ်ဆိုတာပန်းဆလို့မရနိုင်ဘူးလားရနိုင်လားရနိုင်ပါလေ။တကယ်တကြောင်မလို့အခုနောက်ဆုံးအချိန်နဲ့မနေ့ဖန်မနေ့မှာကတော့ကျွန်တော်တို့ကအနိစ္စကိုသင်ပါတဲ့အခု나이လေးမိနစ်20ခတ်မယ်နောက်ဆုံးတရားထိုင်မယ်တမ္မာဒိဋ္ဌိဝိပဿနာတမ္မာဒိဋ္ဌိဒီနေ့နောက်ဆုံးအားထုတ်မယ်မနေ့ဖန်မှာအနိစ္စကိုရှုမယ်နော်အနိစ္စရှုဖို့အတွက်ကိုမနေ့ဆန်မှာအနိစ္စအကြောင်းတွေကိုသင်ပါမယ်တဲ့နော်အဲ့တော့ကျွန်တော်တို့အထုတ်တာလေးတွေကရက်မရတော့เนาะဒီလူလေးသီးခံပြီးတော့အထုတ်ပါတဲ့ဟုတ်ပြီเนาะမိနစ်20ပါပဲတဲ့20ဆုံးဆုံးပါပဲကဲကျွန်တော်တို့အခုဆိုရင်နာမရူပပရိစ္ဆေဒဉာဏ်သဘောကိုသဘောပေါက်သွားပြီတဲ့เนาะနာမရူပပရိစ္ဆေဒဉာဏ်ပစ္စယပရိင္ခဉာဏ်သမ္မသနဉာဏ်အဲ့ဒါတွေကိုအကျုံချိုးချုံးလိုက်တော့ပထမအဆင့်သိရမယ့်သဘာဝကြီးတဲ့ယုံဉဏ်ကွဲတာကိုသိပါเนาะပထမအဆင့်ဒါကြောင့်မလို့ဒီနေ့နောက်ဆုံးလေ့ကျင့်ခန်းအနေနဲ့ယုတ်နံကွဲတဲ့အတီကလေးရအောင်ကြိုးစားပြီးအားထုတ်ပြီးပါမနေ့ဖန်မာကတော့ဝိအနိစ္စကိုရှုတဲ့သင်္ကန်းစာကိုတိုးပြီးတော့သင်ပေးအဲ့ဒါသင်လိုက်ရင်မိမိတို့အိမ်မှာတရားရှုတတ်ပါပြီတဲ့ကျွန်တော်တင်ပြတဲ့အတိုင်းပဲဝရိယလေးနဲ့စိတ်ကလေးဟာဝရိယခေါ်ပါတယ်နော်ဝရိယရဲ့သတိရဲ့ဆုတာဟာသင်္ခါရတဲ့ခန္ဓာခေါ်တဲ့စေတနာကဥဆောင်လာနော်စေတနာလေးထက်ထက်ကလေးနဲ့ဝင်လေးထွက်လေးလေးကိုအားလေးကောင်းအောင်နဲ့နည်းနည်းလေးစိတ်အားစိုက်ပြီးရှုသွင်းပေးပါအဲ့လိုဝင်လာတဲ့လေးလေးဟာမိမိရှုသွင်းတဲ့စိတ်အားလေးရဲ့ပြင်းမှုကြောင့်အဆုတ်တို့နှလုံးတို့ရဲ့အကူအညီကြောင့်ဝင်မှုလေးဟာတိတိသာသာလေးတိုးပြီးဝင်လာလိမ့်မယ်နော်သူဝင်လာတဲ့ဝါရောရုပ်လို့ခေါ်တယ်မမြင်ရပြီနဲ့သူ့ကိုရုပ်ထဲမှာထည့်ထားတယ်ဝါရောဥဆောင်တဲ့ရုပ်သဘာဝလေးဟာနှကောင်းတွင်ကိုဝင်တဲ့အခါမှာနှောင်းတွင်ပဝင်းကျင်မှာရှိနေတာကာယပတာရယုတ်အပြစ်ထဲထားတယ်เนาะအဲသူတို့ ਨੇ ပုတ်တိုက်တော့ဖုတ်ထပ်ပအတွေ့အယုံလေးလေးဝင်းနဲ့အပေါ်မှာလေးဝင်းနာကခဏီနေလေးဝင်းရင်ထိတွေ့ပုတ်တိုက်တဲ့ဖုတ်ထပ်ပအတွေ့တတ်ချင်းလေးကရှီရှီလေးပေါ်နေမယ်တစက်တစားတဲ့စိတ်ကလေးကိုကတ်ထားပြပါเนาะမိမိတို့ဝင်းလေးလေးဟာခက်မြန်းမြန်းရှူသွင်းတဲ့ပုံကိုဆိုရင်ထိတွေ့မှုသဘာဝလေးဟာတူတောင်းပါတယ်တူတောင်းသည်ဖြစ်စီရှိသည်ဖြစ်စီเนาะမိမိရဲ့သိစိတ်ကလေးကိုတော့ထိတွေ့မှုဖုတ်ထပ်ပါအာယုံလေးနဲ့တစက်တစားတည်းကတ်နေအောင်သတိဝိရိယလေးနဲ့ကြိုးစားပြပါเนาะအဲ့ဒါလို့ဒီတိုင်းလည်းပဲဟောတမ္မာသင်္ခပ္ပเนาะကျွန်တော်တမ္မာဒိဋ္ဌိတမ္မာသင်္ခပ္ပเนาะအဲ့ဒီမဂ္ဂင်၅ပါးအခုဝါယမစိုက်ထုတ်တယ်သတိနဲ့လုံနေတယ်တစ်ချက်ချင်းတစ်ချက်ချင်း
အတွေ့လေးကိုသိနေသိနေတယ်အတိလေးတွေဆက်နေတာကိုတမာတိလို့ခေါ်တယ်တစ်ချက်ချင်းသိတာကိုခဏိကတမာတိလို့ခေါ်တယ်အဲ့လိုခဏလေးခဏလေးတွေဆက်ခါဆက်ခါဖြစ်နေမှတမာတိကြီးလာတယ်เนาะဒါလေးတွေကစာပြီးဆိုင်ရာအတုံးနှုံးပါတဲ့เนาะအဲ့ဒါကြောင့်ဝင်းလေးလေးဝင်လာမယ်ဩဖုတ်ထပ်ပါအာယုံလေးကိုတည်သွားပြီနောက်တစ်ကြိမ်ထွက်လေးလေးထွက်တယ်တည်သွားတယ်เนาะအဲ့တလို့တည်တိုင်းတည်တိုင်းဝိပဿနာကမ္မလို့ခေါ်တယ်။အဲ့ဒီကမ္မတွေဟာကမ္မတတ္တိထွက်တယ်နော်။မိမိယုံနံကွဲတဲ့အတိပေါ်နေရင်အဲ့ဒီကမ္မတတ္တိဟာဘာဝနာကြောင့်ထွက်နေသောပါရမီကုသိုလ်လို့လည်းခေါ်တယ်။နောက်ပါဠိစကားလုံးကဝိဝတ္တနေတိတကုသိုလ်လို့လည်းခေါ်တယ်တဲ့နော်။အခုရနေတဲ့ကုသိုလ်ရဲ့နာမည်ကဝိတ္တကုသိုလ်ဆိုတာကတန်တရာဝိတ္ထဲမှာကျင့်နေတာငါနဲ့ဒါနပြုတဲ့ကုသိုလ်မျိုးနော်ခொနကနိဗ္ဗာန်ရည်စူးပြီးလှူဒါန်းတယ်ဆိုတာလဲဝိဝတ္တနေတိတာကုသိုလ်လို့ခေါ်တယ်အခုတရားအားထုတ်နေလို့ယုံနံကွဲတဲ့အတိကိုရနေတဲ့ဝိဝတ္တနေတိတာကုသိုလ်ကတော့ပတ်စံကုန်စရာမလိုဘူးဘာဝနာကြောင့်ရတော့အမြင့်ဆုံးကုသိုလ်လို့ခေါ်ပါတယ်အေးကျွန်တော်တို့အခုအတွေ့လေးကိုတည်တိုင်းတည်တိုင်းအဲ့ဒါကမ္မလို့ခေါ်တယ်အဲ့ဒါဟာပါရမီကမ္မတတ္တိတွေထွက်တယ်တော့အချီးနီးလို့မထင်နဲ့အဲ့ဒီတတ္တိတွေကိုပါရမီကုသိုလ်လို့ခေါ်တယ်တတိအားဖြင့်အခုလူထိုင်နေတာဟာပါရမီဖြည့်နေတာပါပဲတော့ဒါကြောင့်မလို့ပါရမီဖြည့်တယ်ဆိုတဲ့အတိပဲကိုရောက်ဖို့သည်ယုံနံကွဲတဲ့အတိတဘာဝပါမပါရမီကုသိုလ်ဖြစ်တယ်တော့ဒီအဲ့လိုမသိပဲနဲ့ဩထွက်လေသည့်ဝင်လေသည့်ဆိုတဲ့တချို့ရှုမှတ်တတ်ပါတယ်အဲ့လိုရှုမှတ်တဲ့ပုဂ္ဂိုလ်တွေဟာငါနဲ့သိနေကြတာတဲ့အဲ့ဒါကြောင့်သူတို့ဒီဒီဝိဝတ္တနေတိတကုသိုလ်အစဉ်ကိုမရောက်ပါဝိတ္တကုသိုလ်အစဉ်မှာပဲရောက်တယ်ကုသိုလ်ရယုံတက်တက်တော့ဖြစ်ပါတယ်တဲ့နော်ဒါကြောင့်မလို့ဝိပဿနာပွားတယ်ဆိုတာဟာသေချာရှင်းလင်းအောင်သင်မထားရင်ကိုကတော့ဝိပဿနာလို့အမိခန္ဓာပါပဲတကယ်ဖြစ်နေတာကသမထဘာဝနာဘက်ကိုဖြစ်နေတတ်ပါတယ်သို့တော့ကုသိုလ်တော့ရပါတယ်เนาะသို့တော့လေကျွန်တော်တို့မျောလင့်ထားတဲ့ဝိဝတ္တနေတိတာကုသိုလ်အစဉ်တော့မဖြစ်သေးပါဘူးအဲဒါကြောင့်မလို့ဝိပဿနာဘာဝနာကိုပွားတယ်ဆိုတာဟာအခုလိုယုံနံခန္ဓာတို့ရဲ့သဘောကိုစနစ်တကျနားလည်ပြီးမှအာထုတ်ရင်ယုံနံကိုပိုင်ပိုင်ခြားခြားသိတယ်အသိပါသွားမယ်เนาะအဲ့ဒီအသိနဲ့အာထုတ်လို့စိတ်ကလေးတည်ငြိမ်တာကိုသာလျင်တမာတိတနည်းအားဖြင့်ဝိပဿနာတမာတိလို့ခေါ်ပါတယ်တမထတမာတိသက်သက်ထဲမှာမထည့်ပါဘူးเนาะအေးအဲ့ဒါလို့ဖြစ်ပြီးဆိုရင်တစ်ချက်ချင်းတည်တိုင်းတည်တိုင်းဝိဝတ္တနေတိတာကုသိုလ်ကြီးကစူဆောင်းပြီးပါလိမ့်မယ်나ယူဝဲဆိုရင်나ယူဝဲစူဆောင်းပါမယ်15မိနစ်ဆို15မိနစ်မိမိပါစူဆောင်းပြီးဖြစ်မယ်အဲ့ဒီကံစွမ်းအားပါရမီကဆွာအာဓိကထည့်သွင်းရမယ်ကွန်တိန်နာထဲမှာပြည့်သွားပြီဆိုရင်အဲမဲ့ညာဖူညာဖြစ်ကျေးဇူးပြုပါတဲ့နော်အေးအဲ့ဒါလို့စုရမှာပါအေးဒါကြောင့်မို့ဝင်းလေးထွက်လေးလေးထွက်တိုင်းထွက်တိုင်းဩဝင်းနဲ့လေးလေးဟာဝါရောရုပ်လို့သိရမယ်နှာခေါင်းမှာရှိတဲ့ကာယပဒါရနဲ့ထိလို့ဖုထဖလေးဟာရုပ်ပဲသိလိုက်တိုင်းသိလိုက်တိုင်းဒါကစိတ်ကအလုတ်ငါကသိတာမဟုတ်ဘူးလို့နားလည်ရမယ်နော်အိန္ဒိယမှာအာထုံနေတဲ့ခိုင်မှာနားကပွင့်ထားတော့တခြားအတံမလန်ကြီးဝင်လာရင်နားကိုလာရိုက်မယ်ရိုက်တဲ့အခါကြားလိုက်ဦးမယ်တဲ့နော်သချင်းတန်ပဲကြားတယ်လို့ပြောသချင်းတန်လေးကကြားလို့သိလိုက်ပြီးဆိုတဲ့ကထွက်လေဝင်လေမှာအတိလုံနေတဲ့စိတ်ကပြတ်သွားတာတဲ့သောတာပတ္တာရကိုနန္ဒရာလီအစ်စ်ကရောက်သွားလို့အတံလှိုင်းလိုက်ရိုက်တဲ့ကြားတဲ့အတံအာယုံကိုသိသွားတာတဲ့နော်အဲ့ဒီခါကျရင်ဝိပဿနာဉာဏ်လေးနဲ့တင်းဩဝိညာဉ်ဆိုတဲ့စိတ်ကလေးဝိညာဉ်ဆိုတဲ့စိတ်ဝိညာဉ်ဆိုတဲ့နာမ်เนาะအတူတူပဲဩစိတ်ကလေးဟာအခုသောတပတာရကိုရောက်လာလို့ကြားခြင်းအလုပ်ကိုလုပ်တာပဲငါနဲ့မဆိုင်ဘူးလို့နားလည်ရမယ်เนาะအဲနောက်တစ်ခုနှလုံးသွင်းမှုကတခြင်းတမ်းပဲကြားကြားကာတမ်းပဲကြားကြားเนาะအဲ့ဒါဒီဟာအတန်ရုပ်ထဲမှာထဲပါတယ်တဲ့ဘုရားရှင်ကเนาะအခုဝင်းလေးထွက်လေးလေးထိတော့ဝါရောကိုရုပ်လို့ထည့်သလိုပဲ
Jade, Adam Mandamia, the chain damme pip pip. Gahon damme pip pip. Quihon damme pip pip. The chain dansura pinyat dentate at the chain danu, leave a powder, uba dane canara. Gazan sura leve, wohara pinyan, leave a portara. No, but a money gee. Pinyan e corre, gaza me pip, the chain damme pip. Atan yu belu, nale yame. No, e et aja. Not in my UDA Jalai be so we may the Chinda noodle, Chechen Thibari, eh? Pajang no, ne gilly that work a mian loop or no, boom for be late. Eddie Kama, we better not be in ya correct, Nama, think about my tay, eh? The Chinda Moma, Diame, not home, go jade the chinsu in light down Sule Ume, no, Ella. Edu Jalare, a dam with Pialai. Oh, a dam surale, a dam line in a yube, or Nasi u la yalu. Jare at this yaulara era jao ja aung la yai de atan ga yut dabawa ja ni de dabawa ga winyan le ti sait nan dabawa yut nyan me lu ai di ma vipadana ati nyan le ko na long twin lai ye di atan bo ma phit jo ma shi do bu de pyat twa me e pi yin mula kamatan thwet le win le le ba ni pi ba no e ai de lu le tabo pauk ba Dabi me, a guru twenty one year, put up by my three Akoma, Yalaye. Naman Adani will live a jaga, Madani, Yatuabari. No? Pibi, Pibi, Lijiba, Sentinja, Lijiba, but Maudu, Saint, you know, Lujina. Yunan, wait a tigly, Mimi, the Bob of Sijimare. A guru the dee, the Nida has say bala, look, Ato, Yenet. A man the Bob of Lavi, sweet. Genoru, Lujine, Panda in Taku, Yau Babi, no? Eddie Gani, Sabi, Lanyang Piano Malu, Papa, no? A sin name Giovanni, no? We better not have two sin at Sindicate or Araba. No Piacin, Puma, Tiare, Pinya Yaji, the Kupipari. No Diha, attendant, Yanu, Le Piara, Dumare, no? Taman Barami, Machide, Dudi, Nene Lima, Machinga, Namabu, no Tapinya Chidi, and a Lusubare. Yamu Dini Di Tamayungi Dumashini the Yogi Aluha Kugu Timothine no Padami Meshivene Di Alugu Loma Malu Naimabu no and I don't leave Mimi Dumashi Nyaha a Tedaza Nyanu Papa no Tedaza Nyangu Dain Twayama Loki ya be needed no Kunduri Boy Dudi PhD ne Daina Mahoba We better than Yangu Dali and Piashinga, a Tedanza Yalu, Name Pibadi, no? Et Aguleve, Duro Roundu, Di Yama, Shinlins, or the Bob Sijamari, Gay Gulu Luni, Namu Jimu Payano, Unaga Piotalu Bono, Nade the Bawa Li Boma, the Lundu, Bido, or Yu the Bawara, Nayame, a Lubo, not a Tainia Nama, you get a look. Nade Niali Pila Lushi, Nade Niago. Nandiaga Yawara, the Bawabe, the Yamulu Nara would die, Nare, Nia Lima, Nankana, Liva Yawadi. The Kero, eh, Nankana, Liva, the Rewidiane, Potapa, Ayuma Nibu, Genorua, Kainida, the Rewidiane, Kain Nibi, Nay Nare, Nia Pola, eh? Say the Bawara, Pituara, not Edaluli, Nale Lion, oh, Nandia Suda, Dilu Lulu Nivala. Edelu the Bob Baudwaro, or Nankana Shidago Yogi Adi Nyan, Nyana Dema, Adi Nyan Dema, Shinin Piatazwa, the Bob Bau Laye, Paya Puri, Nandaya Shide, Surago, Kudwi, Nale, a single Yaupi, no? Edelu Tijingu, Yunan, Quedelu, Kore, no? Edi Adi Yabibi Suye, she shall the Mari Pietalwebi, Nesago, Shulule. Luebare, no, get the Yamuru, the Mammy Sri Ludi, no, to know a good debiade at Time. We better not the Mari Pia, no, put up a Ayumli, a bomber. She lee poin it, Zate Katapi, Duduli, T, Neme Kataba. No, a gay, you in, you in, a lily at the mood to Hareka. This is Kaliha, Payana Kelaye, Piambido, say Ali, who say be like, Tetili, Bibi with Wabi, Hobila. No, Edelu, Lee, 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 Lee,
nama rupa parisira nyam shepadi, eri nyanya ang atu piba, jenaru tamate cimpi ang tuh, tadahwuri wuri apa sih, selebi atu pibu nyeda yakang apare. Jenaruh cinci babi, tadu dongjing kosurah mujaba, tadu tadu, jenaruh amya wijaya aw, neno jenaruh tu di, yene yaku, pujaya yado, parmidana kudu, sauti yado, parmidila kudu, pamya yado. Vipadana bhavana kudu I kudu apho suro go I piyita abhu thayue I pa vinjendwe Nithainja gongdo Lu apao Na apao Tattva apao lua lagao I dhamayo nigo Sang Xiao Nidya Gongdo Na Abang Du Alagao Gu Zhao Na In Zhao Na Du Alagao Tandaya Sesaka Dosa Kheja Do Mi Hong Pa Hong Sui Miu Hong Du Alagao Bawa Sesaka Kheme yeni gejado Meishui dengha apangdu alagao Yugazu na Bhumazu na Akadazu na Satu loka pala na Tajyame Bhyamame Ngayeme ne I naingganshi Tamuti natu alagao Chanudu pyutamiyado Kudu pupagago Amya piwi badi Amya yaja yui Ku I chama jen Se I chanda jendu pshen Jizung jabazi Along Jaja Damya Amya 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 Yuro Muja Bagong Lo Tadu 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 Along Jaja Damya Amya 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 Yuro Muja Bagong Lo Tadu Tadu, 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 Jaja Damya, Amya, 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 Yuro